ကောက်ယောဂါကြောင့်တင်ဘလောက်တည်ထားပြီးပြီလဲကောက်ယောဂါဆိုတာအဖြစ်များတဲ့အယိုးအဆစ်ရောင်းယောဂါတစ်မျိုးဖြစ်ပါတယ်ကောက်ယောဂါဟာအဆစ်မှယူရိတ်တည်ဆူလာပြီးကြိုက်ခဲ့ခြင်းရောင်ရမ်းခြင်းနာကျင်ခြင်းတွေဖြစ်ပေါ်လာစေပါတယ်ယူရိတ်ဆိုတာတွေးထဲမှာယူရိတ်အဆစ်တွေများလာလို့ဒီလက္ခဏာတွေဖြစ်လာရတာပါချိန်မှမှအများဆုံးဖြစ်တတ်ပေမဲ့ခြေထောက်ပိုင်းမှာအခြားအဆစ်တွေဖြစ်တဲ့ဒူးစင်ခြေချင်းဖို့ခြေစင်လက်စစ်လက်ကောက်ဝဲရောင်စစ်တွေမှာဖြစ်တတ်ပါတယ်တချို့တူတွေမှာတွေးထဲမှာယူရိတ်အက်ဆစ်တွေများနေရင်တောင်ဘာလက္ခဏာမှမပြတာမျိုးလည်းရှိပါတယ်ယူရိတ်အက်ဆစ်တွေကအဆစ်မှစုပုံနေပြီး3ရက်ကနေ10ရက်အတွင်းခေါက်ယောဂါထားတတ်လေရှိပါတယ်မကုပဲထားမယ်ဆိုရင်နာသားရှိခေါက်ယောဂါဖြစ်လာပြီးအဆစ်ဘေးမှာတော့ပစ်လို့ခေါ်တဲ့အကျိတ်အဖုလေးတွေထွက်လာပြီးနောက်ပိုင်းကျရင်အဆစ်ကိုဖျက်ဆီးပစ်တတ်တယ်လို့ခေါက်ယောဂါလက္ခဏာတွေကရုတ်တရက်ပေါ်လာတက်ပြီးအများစုကတော့ညဘက်မှာဖြစ်တတ်ပါတယ်ခေါက်ယောဂါရဲ့လက္ခဏာတွေကတော့ပြင်းပြင်းထန်ထန်အဆင်နာခြင်း၊ကြိုက်ခဲခြင်း၊နေရခခြင်း၊ရောင်ရမ်းခြင်း၊နေရခြင်း၊အဆစ်တဝိုက်နွေးနေခြင်း၊လှုပ်ရှားရခခြင်းစတာတွေဖြစ်စေတတ်ပြီးအခြားလက္ခဏာတွေလည်းရှိနိုင်ပါသေးတယ်ဘလို့တူတွေမှာခေါက်ယောဂါပိုအဖြစ်များဆုံးလဲဆိုရင်ကောက်ယောဂါရဲ့အဓိကတရားခံကယူရိအက်ဆစ်ပါပဲ။ဒါကြောင့်ယူရိအက်ဆစ်တက်စီတဲ့အချက်တွေကကောက်ယောဂါဖြစ်စီတဲ့အကြောင်းရင်းတွေပါပဲ။အစာအသောက်မမောတို့များအဝလွန်တို့များသွေးတိုးယောဂါရှိသူများစီးကျိုယောဂါရှိသူများနှလုံးယောဂါရှိသူများကြောက်ကက်ယောဂါရှိသူများဆေးဝါးများတောက်သူများမိသားစုယောဂါရာဇဝင်ရှိသူများခွဲစိတ်မှုလုပ်ထားသူများတိခိုက်မိထားသူများစားတဲ့သူတွေမှာအဖြစ်များတတ်ပါတယ်။ခေါက်ယောဂါပြန်ကြွတာမျိုးမဖြစ်အောင်ဘယ်လိုကာကွယ်လို့ရသလဲဆိုရင်တချို့ကတစ်ခါဖြစ်ပြီးနောက်ထပ်ပြန်မဖြစ်တာမျိုးရှိတယ်လို့တချို့ကတစ်နှစ်ထဲမှာခဏခဏယောဂါပြန်ကြွတာမျိုးလည်းရှိပါတယ်။ဒါကြောင့်ယောဂါပြန်မကြွအောင်ဆေးတွေနဲ့ထိန်းရပါမယ်။ဒီတိုင်းမကုတာပဲထားမယ်ဆိုရင်အဆစ်တွေကိုစားတော့ပြီးပျက်စီးတတ်ပါတယ်။အရက်ဘီယာဖရူတိုများတဲ့အတီးအေးတွေရှော့တောက်ပေးပါပျူရီယန်စ်များတဲ့အစာအစာတွေကိုရှော့စားပါကြေးဝါးစီနေတဲ့အစာအစာအစီနေတဲ့နှုတ်ထွက်အစာအစာတွေကိုစားပါဟင်းဒီဟင်းရွက်တွေအတီးနံတွေစားပေးပါမြင့်မိုးပဲပင်ပေါက်စားတဲ့မြေပေါ်တထွားမြေအောက်တထွားရှောင်ပေးပါအနီရောင်အသားဝမ်းတွင်းကလေးစားပင်လယ်စားတွေကိုတတ်နိုင်သမျှရှော့စားပေးပါကိုယ်လေးချိန်ထိန်ပါစလေးဖြတ်ပေးပါ။ရေမြများတောက်ပေးပါ။လေ့ကျင့်ခန်းများပြုလုပ်ပေးပါ။ညောင်လေးတဲ့အစစ်ကိုမိနစ်20ခန့်ရေခဲအုပ်ပေးပါ။ခေါက်ယောဂါဟာခြေမတွေလက်ချောင်းတွေအဖောင်းတင်းလာပြီးနာလွန်းလာကြအောင်။မြင်ရတူတောင်တက်တောင်တက်တာမရှိပါဘူး။ဒါကြောင့်အဖျားရှိလာပြီးအစစ်တွေပူလာခြင်း၊ရောင်လာခြင်းများခံစားရလာရင်ယောဂါပိုးဝင်လာတဲ့လက္ခဏာဖြစ်နိုင်လာကြအောင်။တက်ကြွတဲ့ဆောင်းနေစီတွားရကုတမှုခံယူဖို့တိုက်တွန်းလိုက်ပါတယ်။